မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲတစ်ပါ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါစကိုင်းတိုင်းအိန္ဒိယမြန်မာနယ်စပ်မှာရှိတဲ့တမူးမြို့အထက်ပိုင်းအောင်စရစစ်ကောင်စီတပ်စခန်းကိုဒေသခံကာကွယ်ပူးပေါင်းတပ်ဘက်ကဒီဇင်ဘာလ10ရက်မနက်ပိုင်းမှာတင်ပိုက်နိုင်ခဲ့တယ်လို့တော်လိုင်းအင်အားစုတွေကပြောပါတယ်အဲ့ဒီစခန်းသိမ်းတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဘက်ကလေကြောင်းပစ်ကူတွေအသုံးပြုခဲ့ပြီးစစ်ကောင်စီတပ်ဘက်ကထိခိုက်ကြဆုံမှုတွေရှိတယ်လို့လက်နက်ခဲယမ်းတွေလည်းသိမ်းဆဲရမိထားတယ်လို့ဆိုပါတယ်။ကာကွယ်ပူးပေါင်းတပ်တွေဘက်ကလည်းတပ်သား2ယောက်ကြဆုံထားပြီး12ယောက်ဒဏ်ရာရရှိထားတယ်လို့သိရပါတယ်။၃ရက်ဆက်တိုက်တိုက်ခိုက်ခဲ့ပြီးနောက်10ရက်နေ့မနက်ပိုင်း8:00ခွဲမှာစခန်းကိုရရှိခဲ့ကစစ်ကောင်စီတပ်သား6ယောက်ကိုဖမ်းဆီးရမိထားတယ်လို့ Cookie National Army တာဝန်ခံကပြောပါတယ်။အဲ့ဒီအောင်စရာတက်စခန်းမှာစစ်ကောင်စီတပ်သားအနည်းငယ်သာရှိပြီးစစ်ကောင်စီလက်အောက်ခံ SNA ရှမ်းနီတပ်ဖွဲ့ကတဲတပ်ဖွဲ့နဲ့ပြူစောတိအဖွဲ့ဝင်တွေစုစုပေါင်း200ကျော်နေထိုင်တယ်လို့ Cookie National Army အဖွဲ့ဘက်ကပြောပါရခင်ဗျာ AR တိုင်းမှာပြီးခဲ့တဲ့17လအတွင်းစစ်ကောင်စီဘိုင်း Mindtel ဖုန်းတာဝါတိုင်းတွေကိုမိုင်းခွဲဖျက်ဆီးခံရတဲ့ဖြစ်စဉ်တွေနဲ့ပတ်သက်ပြီးဒေသခံအယောက်100ကျော်ကိုစွပ်စွဲဖမ်းဆီးထားတယ်လို့စစ်ကောင်စီရဲတပ်ဖွဲ့နဲ့နှိစက်သူတွေကပြောပါရ2022ခုနှစ်ဇန်နဝါရီလကနေပြီးခဲ့တဲ့နိုဝင်ဘာလကုန်အထိဆယ်လအတွင်းဒေသခံအမျိုးသား69ယောက်နဲ့အမျိုးသမီး49ယောက်ကိုစစ်ကောင်စီတပ်ကမိုင်းတဲတာဝါတိုင်းကိုမိုင်းခွဲဖျက်ဆီးခဲ့တဲ့ဖြစ်စဉ်တွေမှာပါဝင်တယ်လို့စွပ်စွဲကဖမ်းဆီးထားတာလို့ဆိုပါရယ်အော်တိုဘာ2ရက်ကဖမ်းခံရတဲ့မအူပင်မြို့နယ်မက်လောင်ကျွော်ရက4ယောက်နဲ့ဖျားကုန်းကျွော်ရက4ယောက်ဟာဖမ်းခံရတဲ့အချိန်မှာရိုင်းနှက်ခံရတဲ့ဒဏ်ရာတွေပြင်းထန်ခဲ့ကဖောက်ခွဲဖြက်စီတာတွေလုပ်ခဲ့တာလည်းမဟုတ်ဘူးလို့စစ်ကောင်စီတပ်နဲ့နှိစက်သူတယောက်ကပြောပါတယ်။ဖမ်းခံရသူတွေထဲမှာကျမရေမကောင်းတဲ့လူငယ်တွေနဲ့တက္ကသိုလ်ကျောင်းသားတွေလည်းပါဝင်တယ်လို့သိရပါတယ်။ထောင်ဒဏ်ချမှတ်တာမရှိဘဲပြန်လည်လွတ်မြောက်လာတာလည်းမရှိတဲ့အတွက်အခုချိန်ထိဖမ်းခံထားရသူတွေနဲ့တွေ့ခွင့်မရတဲ့မိသားစုဝင်တွေလည်းရှိတယ်လို့ဖမ်းခံထားရသူရဲ့မိသားစုဝင်တယောက်ကပြောပါတယ်ခင်ဗျာ။ချင်းပြည်ချင်းလန်းကောင်စီညီလာခံကအတည်ပြုလိုက်တဲ့ချင်းပြည်ဖွဲ့စည်းပုတ်ဥပဒေဟာချင်းလူမျိုးတွေရဲ့အမြင့်ဆုံးဥပဒေဖြစ်ပြီးအဲ့ဒီဥပဒေရချင်းပြည်နယ်ရဲ့အစိုးရဖြစ်လာမဲ့သူတွေကစစ်ရေးနိုင်ငံရေးကဏ္ဍအားလုံးကိုကင်တွယ်ဖြည့်ရှင်းသွားမှာဖြစ်တယ်လို့ပြောခွင့်ရသူတွေကပြောပါရယ်ဒီသတင်းကိုတော့အောင်သူကပြပို့ထားပါရယ်ခင်ဗျာပြီးခဲ့တဲ့ရက်ပိုင်းကကျင်းပပြီးစီသွားခဲ့တဲ့ပထမဦးဆုံးအကြိမ်ချင်းပြည်ချင်းလန်းကောင်စီညီလာခံမှာချင်းပြည်ချင်းလန်းဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုခဲ့တယ်လို့ချင်းပြည်ချင်းလန်းကောင်စီကလည်းဖွဲ့စည်းခဲ့ပါတယ်အတည်ပြုလိုက်တဲ့ချင်းပြည်ချင်းလန်းဖွဲ့စည်းပုံအခြေခံဥပဒေအရချင်းပြည်ချင်းလန်းရဲ့တခုတည်းသောတပ်မတော်ဟာချင်းမျိုးသားတပ်မတော်ဖြစ်ပြီးအဲ့ဒီတပ်ဖွဲ့နဲ့ဒေသန္တရကာကွယ်ရေးတပ်ဖွဲ့အားလုံးဟာချင်းပြည်ချင်းလန်းအစိုးရအဖွဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့တိုက်ရိုက်ကုတ်ကဲမှုအောက်မှာရှိရမှာဖြစ်ပါတယ်။ချင်းပြည်ချင်းလန်းကောင်စီညီလာခံရဲ့အတည်ပြုချက်အရချင်းမျိုးသားတပ်ဦး CNF ရဲ့ဥက္ကဋ္ဌကချင်းပြည်ချင်းလန်းကောင်စီဥက္ကဋ္ဌတာဝန်ကိုယူထားပြီးအဲ့ဒီကောင်စီကိုအတည်ပြုခဲ့တဲ့ဒီဇင်ဘာလ6ရက်နေ့ကနေစပြီးရက်ပေါင်း60အတွင်းမှာချင်းပြည်ချင်းလန်းလှတ်တော်ချင်းပြည်ချင်းလန်းအစိုးရနဲ့ချင်းပြည်ချင်းလန်းတရားလှတ်တော်ချုပ်တွေကိုဖွဲ့စည်းရမှာဖြစ်ပါတယ်။ဖြစ်ရှိပေါ်ချီကအုတ်တီမာလေးဒါတွေကိုပြတ်ဆန်းရေးဆွေးထားပြီးသားလည်းဖြစ်ပါတယ်။ဆိုတော့ဒီဟာတွေကိုကျွန်တော်ဆင်ဆင်လာလာကျွန်တော်တို့ပြီးတော့မှဆောင်ရွက်တော့မဲ့ကျွန်တော်ရဲ့ခုံရှိရဲ့လုပ်ငန်းတောင်းဝန်တွေဖြစ်ပါတယ်ဆိုရင်ခံမှုပဲပြောလို့ပါတယ်။ချင်းပြည်ချင်းလန်းကောင်စီကိုကိုယ်စားလှယ်140နဲ့ဖွဲ့စည်းရမှာဖြစ်ပြီး2020ခုနှစ်ရွေးကောက်ပွဲမှာရွေးချယ်တင်မြောက်ခံရပြီးလက်ရှိတော်လှန်ရေးကာလမှာပူးပေါင်းဆောင်ရွက်နေတဲ့ချင်းလှတ်တော်ကိုယ်စားလှယ်28ယောက်ချင်းမျိုးသားတပ်ဦး CNF ကကိုယ်စားလှယ်28ယောက်နဲ့လက်ရှိချင်းပြည်နယ်အတွင်းမှာအုပ်ချုပ်ရေးစီရေးဖော်ဆောင်နေတဲ့မြို့နယ်နဲ့ဒေသအဖွဲ့တွေရဲ့ကိုယ်စားလှယ်86ယောက်နဲ့ဖွဲ့စည်းရမှာပါ။အဲ့ဒီကောင်စီရဲ့ဦးဆောင်အဖွဲ့ကတော့ချင်းမျိုးသားတပ်ဦး CNF ကကိုယ်စားလှယ်3ယောက်ချင်းလှတ်တော်ကိုယ်စားလှယ်3ယောက်နဲ့မြို့နယ်နဲ့ဒေသအဖွဲ့ကိုယ်စားလှယ်18ယောက်စုစုပေါင်း23ယောက်နဲ့ပထမဦးဆုံးအကြိမ်ကျင်းပပြုလုပ်ခဲ့တဲ့ချင်းပြည်ချင်းလန်းကောင်စီရဲ့ညီလာခံကနေဖွဲ့စည်းလိုက်ပါတယ်။အဲ့ဒီညီလာခံကတော့မြို့နယ်၃မြို့နယ်ကကိုယ်စားလှယ်အဖွဲ့တွေနဲ့2020ရွေးကောက်ပွဲမှာအနိုင်ရထားတဲ့လှတ်တော်ကိုယ်စားလှယ်10ယောက်ကတက်ရောက်ခြင်းမရှိခဲ့ပါဘူး။အဲ့ဒီအပြင်ချင်းမျိုးသားအဖွဲ့ချုပ်ဇူမီဖက်ဒရယ်အစီအယုံချင်းမျိုးသားကောင်စီမင်းတပ်အဖွဲ့တွေကအခုကျင်းပခဲ့တဲ့ချင်းပြည်ချင်းလန်းကောင်စီညီလာခံဟာဒီမိုကရေစီစံနှုန်းနဲ့မကိုက်ညီတဲ့အပြင်ဒန်းသူညီမျှရေးမရှိတဲ့အတွက်ချင်းအမျိုးသားတရက်လုံးရဲ့စီလုံးညီညွတ်ရေးကိုကိုစားပြုဖော်ဆောင်နိုင်မှာမဟုတ်ဘူးလို့သူတို့တွေရဲ့သဘောထားကိုထုတ်ပြန်ထားပါတယ်။
ချင်းပြည်ချင်းလက်ဖွဲ့စည်းပုံအခြေခံဥပဒေရဲ့အခန်း30မှာပြဋ္ဌာန်းထားတဲ့အချက်တွေကတစ်ချက်ဖြစ်တဲ့ချင်းပြည်ချင်းလက်ကောင်စီဟာဂျာကာလာချင်းမျိုးသားအတိုင်ပင်ခံကောင်စီ ICNCC ရဲ့လုပ်ငန်းတာဝန်တွေကိုလွှဲပြောင်းရယူရမယ်လို့ဖော်ပြထားပါတယ်ဂျာကာလာချင်းမျိုးသားအတိုင်ပင်ခံကောင်စီ ICNCC ကတော့ဘယ်ပုဂ္ဂိုလ်ဘယ်အဖွဲ့အစည်းဘယ်ကောင်စီကမှ ICNCC ကိုဖျက်သိမ်းခွင့်မရှိတယ်လို့ICNCC ရဲ့လုပ်ငန်းတာဝန်တွေကိုလည်းလွှဲပြောင်းပေးမှာမဟုတ်ဘူးလို့ဒီဇင်ဘာလ9ရက်နေ့ရက်စွဲနဲ့ထုတ်ပြန်ခဲ့ပါတယ်။ဖက်ဒရယ်ရေးလေလာသုံးသက်သူဦးရှိန်ထွန်းကတော့လက်ရှိအချိန်မှာချင်းပြည်ချင်းလန်းကောင်စီရဲ့အခြေခံဥပဒေပေါ်ပေါက်လာတာဟာကောင်းတဲ့လက္ခဏာဖြစ်ပေမဲ့ချင်းတမျိုးသားလုံးအတွက်အကွဲအပြဲဆန်တဲ့ပုံစံမျိုးနဲ့ပေါ်ပေါက်လာတာဟာအနာဂတ်မှာချင်းပြည်တည်ဆောက်ရေးအတွက်အဖူးအထစ်တွေဖြစ်လာနိုင်တယ်လို့သုံးသက်ပြောဆိုပါတယ်။အားလုံးရဲ့သဘောတူဆုံးမှတ်ချက်အနေနဲ့ပေါ်လာရင်တော့ဒါအမရမတ်ဝန်သားချူချူစရာကောင်းတဲ့ကိစ္စပါ။ကွဲပြဲကိုဥတီနေတဲ့ဥတီချက်မျိုးကြတော့ဒီနိုင်ငံရေးအရာကအမရမချိမထောက်။နောက်ဒီကောင်စီကလည်းအစိုးရရဲ့အထက်မှာကလည်းကောင်စီပဲရှိတော့တော်တော်များများက under control ကပါနဲ့တော့တူလဲဆိုတော့2008ဖွဲ့စည်းပုံချိခံဥပဒေကစစ်တပ်ကအနေအယူထားတဲ့အပြင်နိုင်ငံရေးဥဆောင်မှုထမ်းကနောက်သူကယူပါမယ်ဆိုတဲ့ပုံစံမျိုးနဲ့တွားဆင်တူနေတယ်။ဒါဖြစ်တင်တာကကိုလန်းစင်နဲ့ကိုအမျိုးသားလွတ်မြောက်ရေးလန်းစင်မျိုးနဲ့တော်ရတာပိုကြီးတန်တော်တဲ့အနေအထားမျိုးတော့ကျွန်တော်တို့မြင်ပါတယ်ချင်းပြည်ချင်းလန်းကောင်စီရဲ့ရွေချက်ကတော့မြို့သားကိုပိုင်ပြဋ္ဌာန်းခွင့်အမခံချက်ရှိတဲ့ချင်းပြည်ချင်းလန်းတည်ဆောက်ဖို့နိုင်ငံရေးနဲ့မြို့သားဒန်းသူရေးအမခံချက်ရှိတဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့နဲ့ဒီမိုကရေစီစနစ်တည်ဆောက်ဖို့ဖြစ်တယ်လို့ဆိုပါတယ်ချင်းပြည်ချင်းလန်းကောင်စီမှာပါဝင်ခြင်းမရှိသေးတဲ့မြို့နယ်ကိုစားပြုသူတွေကိုပါဝင်လာအောင်ဆက်လက်ဆွေးနွေးသွားမှာဖြစ်ပြီးလက်ရှိချင်းပြည်ချင်းလန်းကောင်စီဟာချင်းတမျိုးသားလုံးရဲ့ထောက်ခံမှုရရှိထားတဲ့အဖွဲ့အစည်းဖြစ်တယ်လို့ချင်းပြည်ချင်းလန်းကောင်စီရဲ့တွဲဖက်အတွင်းရင်းမှုတစ်ဖြစ်တဲ့ဆလိုက်ထန်ဒီကပြောဆိုပါတယ်မပါလိုက်နိုင်သေးတဲ့ဖွဲ့စည်းတွေကလုံးဝပါလာနိုင်အောင်ကျွန်တော်တို့တကားအခြေကြီးဖွင့်ထားတယ်အခုမပါလာနိုင်သေးတဲ့သူတွေကတော့နည်းနည်းလေးပါသူတို့ချင်းလန်းကောင်စီကအားကတော့အခုတရားမှာကိုယ်စီကတော့ဒီချင်းလန်းကောင်စီမှာပါဝင်လာကြတယ်အဲ့လိုဖြစ်အောင်မြင်တယ်အဲ့ဒါကြောင့်သူ့အတွက်ကျွန်တော်တို့ကဒါမှရည်ရွယ်ရှုတာမဟုတ်ဘူးဆက်လက်ပြီးတော့ပါဝင်နိုင်ဖို့ကျွန်တော်တို့ကလမ်းကြောင်းဖွင့်ထားပါပြီးတော့ ICNCC ဆိုတဲ့ဟာကဒီ challenge council မပေါ်ခင်မှာဒီ ICNC ဆိုတဲ့ဟာနဲ့ကျွန်တော်တို့ကသွားကြည့်တယ်ဒါပေမဲ့ချာချာရေးဆွဲတဲ့နေရာမှာကျွန်တော်တို့ကအဲ့ဒါမှကအပေါမလားမတည့်ဘူးဒီတော့လည်းကျွန်တော်တို့ကတန်တန်ရှင်းရှင်းနဲ့ challenge council ဆိုတဲ့လမ်းကြောင်းနဲ့အင်အားစုကြီးတခုအချို့ရဲ့အင်အားစုဖော်ဆောင်နိုင်ဖို့ကျွန်တော်တို့ကြိုးစားတယ်လက်ရှိဆက်အနာရှင်တော်လည်းကာလမှာကျင့်သုံးဆောင်ရွက်မဲ့ချင်းပြည်ချင်းလန်းဖွဲ့စည်းပုံအခြေခံဥပဒေအရပေါ်ပေါက်လာမဲ့ချင်းပြည်ချင်းလန်းအစိုးရအဖွဲ့ဟာချင်းပြည်ရဲ့စစ်ရေးနဲ့နိုင်ငံရေးကဏ္ဍအားလုံးကိုကင်တွယ်ဖြည့်ရှင်းသွားမှာဖြစ်တယ်လို့လည်းဆိုပါတယ်။ချင်းပြည်ဖွဲ့စည်းပုံအခြေခံဥပဒေဟာအခန်း10ခန်းပါရှိပြီးချင်းပြည်ချင်းလန်းအစိုးရအဖွဲ့ရုံးဆိုင်မဲ့မြို့ကိုတော့ချင်းလုံးမြို့လို့ဖော်ပြထားပေမဲ့အဲ့ဒီမြို့ဟာချင်းပြည်ရဲ့ဘယ်နေရာမှာရှိနေတယ်လဲဆိုတာကိုလုံခြုံရေးအရာကောင်စီအတွင်းရမှုအဖွဲ့ကဒီဘူဗီတရင်ဌာနကိုပြောဆိုခဲ့ခြင်းမရှိပါဘူး။ချင်းပြည်ချင်းလန်းအစိုးရအဖွဲ့ရဲ့ရုံသုံးဘာသာစကားကိုချင်းဘာသာစကား၊မြန်မာဘာသာစကားနဲ့အင်္ဂလိပ်ဘာသာစကားသုံးမျိုးကိုအသုံးပြုသွားမှာဖြစ်ပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။ DPP ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ထပ်မံရရှိတဲ့သတင်းတွေကိုဖြည့်ဆွတ်တင်ဆက်ပေးအောင်ပါ။ကျွန်တော်ကတော့ဇွဲသစ်ပါ။ကျေးဇူးတင်ပါတယ်ခင်ဗျာ။